အခုဗီဒီယိုမှာတော့ Photoshop ထဲမှာဒီလိုမျိုး glitch effect ပေါ့နော်ဘယ်လိုမျိုးလုပ်လဲဆိုတာလေးကိုကျွန်တော်ပြောပြပေးပါမယ်အရင်လွယ်ပါတယ်အဲ့တော့ကျွန်တော်တို့ Photoshop ထဲမှာ glitch effect ကိုစာပြီးတော့လုပ်မယ်ပေါ့နော်လုပ်ပုံလုံးကြီးကလွယ်လွယ်လေးပါပဲအဲ့တော့ဒါကျွန်တော်လုပ်ထားတဲ့ဟာပေါ့နော်အဲ့တော့ကျွန်တော်ဒီမှာလောလောဆယ်ဒီလုပ်ထားတဲ့ဟာတွေအကုန်လုံးဖြတ်လိုက်မယ်အဲ့တော့ဖြတ်ပြီးတဲ့အခါမှာကိုယ်မှရှိတဲ့ကြိုက်တဲ့ဓာတ်ပုံပေါ့နော်ကြိုက်တဲ့ဓာတ်ပုံသုံးကြည့်လို့ရတယ်ကျွန်တော်တို့ black and white ပုံလေးကိုပဲသုံးကြည့်မယ်ပေါ့အဲ့ဒီမှာ background layer ကိုကျွန်တော် layer နှစ်ခုပွားလိုက်မယ် control J နဲ့နော် layer နှစ်ခုပွားမယ်အပေါ်ဆုံး layer ခဏမျက်လုံးဖြောက်ထားမယ်ဒုတိယ layer ကို double click နှိပ်ပါအဲ့ double click နှိပ်ပြီးတော့ဒီ layer style နဲ့ရောက်ပြီဆိုလို့ရှိရင်ဒီ blending option default ဆိုတဲ့အထဲမှာကျွန်တော်တို့ RGB ဆိုတဲ့ဟာလေးရှိတယ်ဆိုတော့အရင်ဆုံး R ကိုအမှန်ချစ်ဖြုတ်ပြီးတော့ okay နှိပ်ပါ okay နှိပ်ပြီးသွားတဲ့အခြေအနေမှာဒီကျွန်တော်ဆောနာကဒီ R ကိုအမှန်ချစ်ဖြုတ်ထားတဲ့ layer ကို click တစ်ချက်နှိပ်ထားပြီးတော့ keyboard ကနေ V ပေါ့နော် V ကိုနှိပ်ပြီးတော့ move to ယူပြီးတော့ကျွန်တော်တို့ညာဘက်ပဲဖြစ်ဖြစ်ဘယ်ဘက်ပဲဖြစ်ဖြစ်ကျွန်တော်တို့ arrow key လေးနဲ့နည်းနည်းရွှေ့ပေးပါဒါဆိုဒီလိုမျိုး effect လေးစပြီးတော့ပေါ်နေပြီပေါ့နော်မြင်နေရပြီပေါ့အဲ့တော့မှထပ်ပြီးသွားခြင်းအပေါ်က layer ကိုထပ်ပြီးမျက်လုံးဖွင့်ပြီးတော့ double click ထပ်နှိပ်သူ့ကိုကြတော့ဆောနာက R လဲဖြုတ်မယ် G လဲဖြုတ်မယ် B တခုတည်းပဲထားမယ်ပေါ့နော်ပြီးတော့ okay နှိပ်ပါသူ့လည်းဘေးဘက်ကိုနည်းနည်းလေးရွှေ့မယ်အမှပြောင်လေးတက်လာလိမ့်မယ်အဲ့တော့အနီးကကြည့်ရင်တော့ပုံမြင်ရတယ်ပေါ့နော်ဒီမှာဘေးမှာအပြောင်လေးထွက်လာပါလိမ့်မယ်ဒါတော့ကိုလိုတလိုမျိုးကျွန်တော်ကိုလိုတလောက်ပေါ့နော်ကိုလိုတလိုထားပါဒီကောင်မထည့်လေရဒီတိုင်းထားလေရတယ်ကိစ္စမရှိဘူးနော်โอเคအဲ့တော့ဒါလေးတွေနည်းနည်းဟိုဘက်ဒီဘက်နည်းနည်းလိုက်ရွှေ့လိုက်မယ်โอเคအဲ့တော့အားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့အပေါ်ဆုံး layer ကိုထောက်ပြီးတော့ control order shift ကိုဖိထားပြီးတော့ E ကိုနှိပ်ပြီးတော့ layer အသစ်ထုတ်ပြီးတော့ပေါင်းလိုက်ပေါ့နော်ဒီအောက်ကနှစ်ခုကကြတော့ကျွန်တော် effect ထည့်ထားတဲ့ဟာပေါ့အပေါ်ဆုံးကကျွန်တော်အားလုံးထည့်ထားတဲ့ဟာတွေကို layer တွေအကုန်လုံးပေါင်းပြီးတော့ layer အသစ်ထုတ်လိုက်တာနော် control order shift ကိုဖိထားပြီးတော့ E ကိုနှိပ်လိုက်ရင် layer အသစ်ထုတ်ပြီးတော့ပေါင်းသွားလိမ့်မယ်အဲ့မှာမှကျွန်တော်တို့က line ထားနေတဲ့ပုံစံမျိုးတွေပေါ့နော်ဒီလိုမျိုးအစင်းထားနေတဲ့ပုံစံမျိုးတွေထည့်ခြင်းနဲ့ဆိုရင်rectangular marquee 2ကိုယူပြီးတော့ကျွန်တော်တို့ဟိုဘက်နည်းနည်းဒီဘက်နည်းနည်း selection လေးလိုက်ပေးလိုက်ပေါ့နော်အဲ့တော့ selection ထပ်ပေါင်းခြင်း keyboard ကနေကျွန်တော်တို့က shift ကိုဖိထားပြီးတော့ selection တွေအများကြီးပဲထပ်ပေါင်းလို့ရတယ်ပေါ့နော် okay အဲ့လို selection ပေးပြီးသွားလို့ရှိရင် move to ယူပြီးသွားတဲ့အချိန်မှာ keyboard ကနေ arrow key နဲ့ဘယ်ညာရွှေ့ကြည့်လို့ရတယ်ပေါ့နော်ပြီးတော့ selection ဖြုတ်တာတော့ control D နဲ့ဖြုတ်ပါတယ်အဲ့လိုပဲဘယ်ညာတွေကိုကျွန်တော်တို့ဟိုနည်းနည်းဒီနည်းနည်းအဲ့လိုမျိုးလိုက်ထည့်ပြီးတော့ဒါ glitch effect ကိုဖန်တီးလို့ရပါတယ်ဒီ style လေးလည်းမိုက်တယ်ပေါ့နော်ကိုယ့်ရဲ့ profile ပုံလို့ဘာလို့ဒီလိုမျိုးတွေချိန်လို့ရပါတယ်အဲ့တော့ထပ်ပြီးတော့ဟိုအစင်းကြောင်းလေးတွေအများကြီးထည့်ခြင်းနဲ့ဆိုလဲရတယ်ဟိုဘက်ဒီဘက်အဲ့လိုမျိုးနေပါလိုက်ထည့်ပေါ့နော်ထည့်ပြီးတော့ညာဘက်ရွှေဘဲဘက်ရွှေအဲ့လိုမျိုးတွေလိုက်လုပ်ကြည့်လို့ရတယ်ဒါကတော့ကိုယ့်ရဲ့ဟို selection ပေးတဲ့အကြီးသေးပုံမူတည်ပြီးတော့လှýမလှýဆိုတာအဲ့ပုံမှာသွားပြီးတော့စကားပြောမှာပေါ့နော်ဟိုတပုံလုံးကြီးထည့်ရမယ်လို့မဆိုလို့ဟိုနည်းနည်းဒီနည်းနည်းပေါ့โอเคဒါဆိုလို့ရှိရင်အဆင်ပြေသွားပြီဒီနားလေးလည်းကျွန်တော်နည်းလိုက်ထည့်မယ်တိုးလိုက်ရှေ့လိုက်တိုးလိုက်ရှေ့လိုက်လိုမျိုးလိုက်ထည့်ဟိုဘက်ဒီဘက်ရွှေ့โอเคနော်ဒါဆိုလို့ရှိရင်ကျွန်တော် glitch effect ကိုလောက်တက်လောက်မယ်လို့ထင်ပါတယ်စမ်းကြည့်ပါနော်ကြိုက်တဲ့ပုံသုံးလို့ရပါတယ်ပုံသင်နည်းကတော့ဒီတိုင်းပါပဲโอเคကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ရသေး subscribe လုပ်ပေးဖို့လည်းပြောချင်ပါတယ်เนาะနောက်ရက်မှာနောက် video အနေနဲ့တူပြန်လဲတွေ့ကြမယ်ပေါ့နော်